皮亚的king 啊，迪卡巴宝马系列路的阿龙古，阿龙路表演，路苗人，迪欧克拉克因钦克钦巴马，路苗人，American，Italian，路苗人巴的，巴达达因巴的，布达巴达，Muslim Hindu Korean Nasa 皮亚们阿龙巴的，Eddie。路苗阿龙，白巴扎么说？巴扎阿龙，皮亚乌滴滴么滴滴，皮亚古用用么用用，白杜古么说皮亚吃的，路条哈不老苏苏，皮亚乌不老蹦干蹦干，爱滴路嘞皮亚吃的，哎罗，罗干嘛？是的。ပစ်တာအလုံးကိုကယ်ဖို့ဖရာသခင်အားတဲ့ဖရာရဲ့တာဖရာဣတာဖရာဣတာကိုလူတွေစီကိုဖရာသခင်စေလွတ်တာနှစ်ခါစေလွတ်တယ်အဲ့ဒါနှစ်ခါစေလွတ်တယ်ဆိုတာဒီနှစ်ခါစလုံးဟာခရစ်တော်อีปฐมจั่วลาจีนဖြစ်တယ်คริสต์တော်อีปฐมจั่วลาจีนอ่ะพระยาทะคินอีตาကိုพระยาทะคินอีตาကိုนักขาสีหลွတ်တယ်นักขาสีหลွတ်တယ်เนาะ BC BC 6ခုနှစ်တုန်းကตะขาสีหลွတ်တယ်အဲ့ဒီစေလွတ်တော့ရော36ကပြောတယ်ဘုရားသခင်ဒီမိမိ၌တပါတီတော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားများကိုချစ်တော်မူ၏အဲ့တော့အဲ့ဒီဘုရားသားကိုဘုရားကတပါတီတော်သားဖြစ်တယ်နော်အဲ့ဒီတပါတီတော်သားဟာဟိုကပါမတီမရှိမီခရေကအဲ့ဒီတပါးဒီတော့သားတော့ရှိပြီလားသူကအဲ့ဒီအချိန်ခရဲရလဲခရစ်တော်ပဲအဲ့ဒီအချိန်တော့လဲဖျားသားပဲဖျားစစ်စစ်ဖြစ်တယ်ဖျားရဲ့သားပါလဲဖျားစစ်စစ်ဖြစ်တယ်အဲ့ဒီဖျားစစ်စစ်ဖြစ်တဲ့ဖျားသားကိုဖျားသခင်ဒီလောကကိုစီလွတ်တယ်အဲ့ဒါတပါးတီတော့သားတော့အဲ့ဒီတော့ကဖျားမှာသားတယောက်ပဲရှိတယ်ဟိုချိန်တော့ကဖျားမှာသားတယောက်ပဲရှိတော့တပါးတီတော့သားတော့ကိုလောကကိုစီလွတ်တယ်လောကကိုစီလွတ်တဲ့အခါမှာဖျားအနေနဲ့လွတ်တာမဟုတ်ဘူးဖျားအနေနဲ့လွတ်တာမဟုတ်ဘူးလူအနေနဲ့လွတ်တာလူအနေနဲ့လွတ်တာအဲ့တော့လူမိမမှလာပြီးတော့ခရစ်တော်ကပရိသတ်တွေတရားတယ်လူမိမကနေမွေးတယ်လူမိမကနေမွေးတော့လူပဲဖြစ်လာတယ်သူလူနာမည်ယေရှုတယ်ဒါပေမဲ့ဘွက်တစ်ခုတိုးသွားတယ်ယေရှုရဲ့ဘွက်ကလူဣတာလို့ခေါ်တယ်မေတော်မာရိယာနေမွေးတဲ့ယေရှုကဘာလဲလူဣတာလူဣတာဆိုတဲ့ဘွက်ကတခုတိုးလာတယ်မေတော်မာရိယာနေမွေးပြီးမှလူဣတာဆိုတဲ့ဘွက်တိုးလာတာအစကောင်းကင်ဘုံမှာတော့အဲ့ဒီဘွက်မရှိသေးဘူးကောင်းကင်ဘုံတော့သူကဖျားဣတာဖျားဤသားဆိုတာဖျားဤသားဆိုတာဖျားစစ်စစ်ရနှုံးပြေဖျားစစ်စစ်ရနှုံးပြေဖျားနဲ့တန်းတူတယ်ဖျားနဲ့တန်းတူတယ်ဖျားဖြစ်တယ်ဖျားဖြစ်တယ်အေးအဲ့ဒါဖျားဤသားခရစ်တော်အဲ့တုန်းကလူပဂရီမရှိဘူးလူပဂရီမရှိဘူးလူရဲ့အသွေးအသားခန္ဓာမရှိသေးဘူးလူရဲ့အသွေးအသားခန္ဓာမရှိသေးဘူးအဲ့ဒီဖျားသားဟာဟ
ိုးတုံးကဟိုးတုံးကအတိတ်တုံးကဆိုဘုရားမှာသားတူပဲရှိတယ်ဒီသားတူပဲရှိတယ်လောကမှာရှိတဲ့လူတွေဆိုတာဘုရားသားမဖြစ်တည်ဘူးနတ်ဆိုဤသားပဲဖြစ်တည်တယ်နတ်ဆိုဤသားပဲဖြစ်တည်တယ်အဲ့တော့ဘုရားသခင်ရဲ့တပါးဒီတော့သားကိုဆီလွှတ်လိုက်တဲ့အခါကျတော့ဘုရားအနေနဲ့လာတာမဟုတ်ဘဲနဲ့လူအနေနဲ့လာရတယ်ဘာဖြစ်လို့လူအနေနဲ့လာတယ်လဲဆိုလူလာဖြစ်ချင်းဒီလူဤဒုက္ခခံဖို့လူဤအပြစ်ခံဖို့လူဤအပြစ်ခံဖို့လူခံရမဲ့သေးတံအတွက်သေးပေးဖို့လူခံရမဲ့သေးတံအတွက်သေးပေးဖို့ဒါကြောင့်မလို့သူကလူအဖြစ်ကြွလာလူအနေနဲ့ကြွလာအဲ့တော့လူအဖြစ်လူမိမမှာမွေးတဲ့အတွက်ကြောင့်နာမည်ကတော့ယေရှုလို့ခေါ်တယ်။ဒါပေမဲ့ဘွက်ကလူဤသားလို့ခေါ်တယ်။အဲ့တော့ယေရှုဒီ33နှစ်ခွဲလုံးလုံးလူဤသားဘွက်နဲ့ပဲနေတယ်။ဒီဘွက်နဲ့ပဲနေတယ်။လူဤသားလူပဲကိုကူကူဝန်ခံတယ်ယေရှုကငါလူရဲ့သားပဲနတ်ဆိုးကယေရှုကိုတွေ့တော့ဒီဘွက်မအတိမှန်မပြူယေရှုကိုသူ့ကိုဖယားသားလို့ပဲခေါ်တယ်ယေရှုကငါလူဤသားဖြစ်တယ်ပဲပြောတယ်နတ်ဆိုးကယေရှုကိုလူဤသားဖြစ်တယ်ဆိုတာကိုသူတို့ကလက်မခံဘူးလူတွေလည်းလက်မခံဘူးဒီခေတ်အထိခရိယန်တော်တော်များများသည်ယေရှုကိုလူဤသားဆိုတာကိုလက်မခံတာများတယ်နတ်ဆိုးကတော့ဖယားသားလို့ပဲယေရှုကိုခေါ်တယ်အဲ့တော့ဖယားရဲ့သားဖြစ်တယ်ဆိုတာကိုနတ်ဆိုးကလူတွေကိုသူယုံတယ်လို့ပဲယုံစီခြင်းတယ်သူယုံတယ်လို့ပဲယုံစီခြင်းတယ်သူမယုံတဲ့အချက်ကိုသူကလူတွေပေးမယုံစီခြင်းအဲ့ဒါအရေးကြီးတယ်ဒီမှာကြည့်အဲ့တော့33နှစ်ခွဲလုံးယေရှုဒီနတ်ဆိုးနဲ့တွေ့တဲ့အခါမှာနတ်ဆိုးကပြောတယ်နင်ဖျားသားဟုတ်ရင်ဒီကြောက်ခဲလုံးမုံပြောင်လို့ယေရှုလှုပ်လားမလှုပ်ဘူးနင်ဖျားသားဟုတ်ရင်ဟိုးထိတ်ကခုံချဘာဖြစ်လို့လဲဆိုစံစာထဲမှာပြောတယ်ဖယားသားဆိုရင်ကောင်းရင်တမန်တွေကမာစာချီပင့်မယ်အဲ့တော့နင်ဖယားသားဟုတ်ရင်ဟိုးဗိမာန်တော်ထုတ်ကနေခုံချယေရှုခုံချလားမခုံချအောင်ယေရှုကနတ်ဆိုးကိုငါဒီလူသားဖြစ်တယ်ပဲပြောတယ်ယေရှုကနော်ငါဒီလူသားဖြစ်တယ်ပဲပြောတယ်ဒါပေမဲ့နတ်ဆိုးတွေကစာတန်ကလူဤသားယေရှုဖြစ်တယ်ဆိုတာကိုသူတို့ကနားမလည်ဘူးနားမလည်ဘူးမယုံဘူးလက်မခံဘူးသူကအဲ့တော့နင်ဖယားသားဟုတ်ရင်ဆိုတာပဲစုံစမ်းနောက်ချက်တယ်လူရှိသူရှိမှဆိုရင်လည်းပဲ तू ကအကျိအခေါ်အော်ဖရာရဲ့သားတော်ယေရှုတင့်ကိုကျွန်ုပ်တည်ပါတယ်တင့်ကိုတင်ဟာဖရာသားတော်ဖြစ်တယ်ကျွန်တော်တည်နတ်ဆိုးကဝန်ခံတယ်ဒါပေမဲ့ယေရှုဒီလူဤသားဖြစ်တယ်ဆိုတာနတ်ဆိုးကဒီနေ့ထိဝန်ခံနေဘူးလူတွေကိုလည်းပြုံးဝမခံစေချင်ဘူးအဲ့တော့
အဲ့ဒီလူဤသားဘွက်ကျတော့အခုကျတော့သူကအခုကျတော့သူကဒီစကလုံးရဲ့အ내အတိပဲသူတိသွားပြီဒါပေမဲ့လူတွေကိုပေးမသိစီချင်တာဒီလူဤသားဆိုရင်လူစစ်စစ်ကပဲမွေးလာယေရှုဟာလူစစ်စစ်ကနေပဲမွေးလာတယ်ပြီးရင်လူစစ်စစ်ရာနှုန်းပြည့်ဖြစ်တယ်လူဤသားဘွဲ့ဆိုရင်အဲ့တော့ကားတိုင်းမှာတည်တော့လည်းလူဤသားအနေနဲ့ပဲတည်တယ်တည်တော့ယေရှုရဲ့ကိုယ်ခန္ဓာကိုတော့ကူးသွင်းလိုက်တယ်ဒါပေမဲ့ယေရှုရဲ့ဝိညာဉ်ကျတော့ငရဲကျသွားတယ်ငရဲကျသွားတယ်လူတွေခံရမဲ့ငရဲမှာခံရမဲ့ပြစ်ဒဏ်အတွက်ယေရှုဒီလူရဲကိုစားငရဲကြပြီးတော့ပြစ်ဒဏ်ခံပြီ။3ရက်နဲ့3ရက်ပြည်ပြီးမှတရားကတရားဥပဒေကအပြစ်သားတွေကိုတရားဆွဲလို့မရတော့။အပြစ်သားဆိုတာ in Christ ထဲမှာပေါ့ခရစ်တော် night ထဲထားတာရွေးကောက်ခြင်းခံရတဲ့လူကခရစ်တော် night ရွေးကောက်ခံရတဲ့လူကခရစ်တော်တည်တော့ငါလည်းတည်တယ်ငါလည်းတည်တယ်ခရစ်တော်မြုံနံခံရတော့ခရစ်တော်မြုံနံခံရတော့ငါလည်းမြုံနံခံရတယ်ငါလည်းမြုံနံခံရတယ်ခရစ်တော်ဟိုးအောက်မရဏတဲ့ဆင်းသွားတော့ခရစ်တော်ဟိုးအောက်မရဏတဲ့ဆင်းသွားတော့ငါလည်းပါသွားတယ်ငါလည်းပါသွားတယ်3ရက်3ရက်မရဏမီအိမ်ထဲမှာယေရှုခံပြီးတဲ့အခါမှာ fully paid အပြည့်အဝအကျွေးစပီးပြီအပြည့်အဝအပြည့်ကျွေးစပီးပြီအပြည့်အဝအပြည့်စပီးပြီအေးအဲ့ဒီအပြည့်အဝစပီးတဲ့အခါကျမှအဖတိတ်ဝမ်းတာသွားတယ်ဝမ်းတာသွားတာဘာဖြစ်လို့လဲဆိုအခုအပြည့်အဝအပြည့်ကျွေးစပီးတာလူတွေကိုနတ်ဆိုးကပြန်တရားဆွဲလို့မရတော့အဲ့တော့အဖကြီးနဲ့တဲ့အတွက်ကြောင့်သားတော်ယေရှုထဲကိုဝိညာဉ်တော်ပြောလိုက်တယ်အသက်သွင်းလိုက်ဒီခြင်းကပြန်ရှင်အောင်ဝိညာဉ်တော်ကယေရှုကိုဒီခြင်းကပြန်ရှင်စီအဲ့တော့ယေရှုဒီခြင်းကပြန်ရှင်တော့ခရစ်တော်၌ရွေးကောက်ခံရတဲ့လူတွေလည်းပြန်ရှင်လာတယ်ယေရှုကိုအမြင့်ဆုံးပြင်ပေါ်ချီးမြှောက်ခံရတော့ခရစ်တော်၌ရွေးကောက်ခံရတဲ့လူလည်းဘာဖြစ်လဲချီးမြှောက်ခံရတယ်။ကဲဒီပလင်ပေါ်မှာဒီပလင်ပေါ်မှာအခုထိုင်နေတာကလူဤသားဒီပလင်ပေါ်မှာထိုင်နေတာကဘာလဲလူဤသားလူဤသားကထိုင်နေတာမျက်နှာထောင်ရှိပြီနော်ထိုင်နေတာဒုတိယကြွလာတဲ့အခါကျရင်အဲ့ဒီလူဤသားကြွလာပြီးတော့ကဘာမြေကြီးပေါ်ရောက်လာရင်တန်လွင်တောင်မှာပဲဆင်းမှာအစ္စရေလနိုင်ငံမှာပဲဆင်းမယ်အစ္စရေလနိုင်ငံမှာဆင်းပြီးယေရုရှလင်မှာပဲဘုရင်လုံးမှာယေရုရှလင်မှာဘုရင်လုံးတဲ့အခါကျမှသူကဒါဝိဒ်ဤသားနေရာမှာဘုရင်လုံးတော့မှာနှစ်တထောင်အုပ်စိုးမှာအဲ့တော့အရေးကြီးတာခရစ်တော်မှာခရစ်တော်လုပ်တဲ့သာသနာနှစ်ခုရှိတယ်။မြေပေါ်သာသနာမြေပေါ်မှာသာသနာလုပ်တာ33နှစ်ခွဲအဲ့တော့ကယေရှုကလူစစ်စစ်ရနှုံးပြေလူစီစီရနှုံးပြီလူဤသားဘွက်နဲ့ပဲလူဤသားဘွက်နဲ့ပဲမြေပေါ်သာသနာလုပ်ခဲ့တယ်ဟုတ်ပြီနော်တေချင်းကပြန်ရှင်တဲ့အခါမှာယေရှုခရစ်ဒီဘွက်နှစ်ခုနဲ့အလုပ်လုပ်တယ်
ွဲနှစ်ခုနဲ့လှုပ်လှုပ်တယ်ဘွဲတစ်ခုကလူဤသားဘွဲတစ်ခုကလူဤသားနောက်ထပ်ဘွဲတစ်ခုကဖရာသခင်ဤသားဖရာသခင်ဤသားဟောတေခြင်းကပြန်ရှင်လာတဲ့ခရစ်တော်ဒီပြန်ရှင်တဲ့အထဲမှာအူးဆုံးတေခြင်းကပြန်ရှင်လာခရစ်တော်ပဲအဲ့တော့သူကသားဦးဘွက်ကိုရပါတယ်သူကသားဦးဘွက်ရပါတယ်ယေရှုနဲ့အတူတရက်ထဲအတူပြန်ရှင်တဲ့အထဲမှာဘသူတွေလဲပါတယ်ခရစ်တော်၌ရွေးကောက်ခံရတဲ့လူလဲပါတယ်ဘသူလဲခရစ်တော်တေခြင်းကပြန်ရှင်တော့သူတယောက်ထဲရှင်တာမဟုတ်ဘူးဘသူလဲပြန်ရှင်တယ်ခရစ်တော်၌ရွေးကောက်ခံရတဲ့လူပဲပြန်ရှင်တယ်ဒီလိုဆိုရင်ခရစ်တော်၌ရွေးကောက်မခံရတဲ့လူကပြန်မရှင်ဘူးအဲ့တော့ခရစ်တော်၌ရွေးကောက်ခံရတဲ့လူပဲပြန်ရှင်တော့ခရစ်တော်၌ရွေးကောက်ခံရတဲ့လူတွေပြန်ရှင်တော့ယေရှုပြန်ရှင်တော့သူတယောက်တည်းရှင်လားမဟုတ်ဘူးသူနဲ့သူပြန်ရှင်တဲ့ born again ခရိယာအများကြီးရှိတယ်ယေရှုနဲ့သူတရက်တည်းပြန်ရှင်နေဆိုတာအားလုံးဟာအဖအဖြစ်မွေးဖွားတာအဖဖျားအဖြစ်မွေးဖွားတာအဖဖျားအသက်သွင်းပြေးတာမဟုတ်လားဒီလိုဆိုရင်အဖဖျားဖြစ်မွေးတယ်မွေးရင်ဂျန်နဲ့ယေရှုနဲ့အတူပြန်ရှင်တဲ့လူတွေလည်းပဲဖျားသားဖြစ်တယ်ယေရှုနဲ့အတူပြန်မွေးတဲ့လူတွေလည်းဖျားသားဖြစ်တယ်ဒါပေမဲ့အကိုကြီးကယေရှုခရစ်ဂျန်နဲ့လူတွေကယေရှုခရစ်ရဲ့ညီတွေပဲတော်တယ်ဟုတ်ပြီနော်အဲ့တော့ဒီပလင်ပေါ်မှာယေရှုထိုင်ပြီးတော့ကောင်းကင်ပလင်ကနေအလုတ်ဆက်လုံနေသည်ရွေးနှုတ်ချင်းစီမံကိန်းကိုအဖရဲ့စီမံကိန်းကိုအကောင်အထည်ဖော်နေတယ်နှစ်2000ကြာမယ်နှစ်2000ကြာပြီးမှလူတွေရဲ့ဝိညာဉ်စိတ်ခန္ဓာ၃ပိုင်းစလုံးအပြည့်အဝကယ်တင်ခြင်းရမှာအဲ့တော့ဒီပလင်ဘဝကနေယေရှုထိုင်ပြီးအလုပ်လုပ်တာဟာဘယ်လောက်ကြာမလဲနှစ်2000ကြာမယ်အဲ့တော့အဲ့ဒီနှစ်2000ရဲ့ကောင်းကင်ဘဝကအလုပ်လုပ်တဲ့နှစ်2000ရဲ့မြေကြီးပေါ်မှာလှုပ်ခဲ့တဲ့33နှစ်ခွဲရဲ့ပေါင်းမှခရစ်တော်ဤပထမကြွာလာခြင်းဒီလိုဆိုရင်ခရစ်တော်ဤပထမကြွာလာခြင်းဆိုနှစ်ပိုင်းရှိတယ်ဗာလဲနှစ်ပိုင်းရှိတယ်မြေပေါ်သာသနာနဲ့ကောင်းကင်ပေါ်မှသာသနာဒီနှစ်ပိုင်းပေါင်းမှခရစ်တော်ဤပထမကြွလာခြင်းဒီနှစ်ပိုင်းပေါင်းမှရွေးနှုတ်ကယ်တင်ခြင်းအစအဆုံး၃ပိုင်းစလုံးပြီးမှဒီနှစ်ခုပါမှအဲ့ဒီတော့ပင်တေကုတ်တေနေ့မှာပင်တေကုတ်တေနေ့ဆိုတာအတိပဲပါတယ်ပင်တေကုတ်တေနေ့ဆိုတာပါတယ်ဝိညာဉ်တော်ရှင်းကြတဲ့ပင်တေကုတ်တေဆိုတာရက်50ပင်တေကုတ်တေရဲ့အတိပဲပါလဲပင်တေကုတ်တေရဲ့အတိပဲပါလဲရက်50ဒီမှာကြည့်ဒီခြင်းကပြန်ရှင်တဲ့နေ့ရက်နေ့စပြီးတော့
ရက်90တွေ့ရတယ်ပြောလဲဆိုတော့မြေကြီးပေါ်မှာရက်40မြေကြီးပေါ်မှာ तू ကဘယ်လောက်လေးနေတယ်ရက်40နေပြီးမှကောင်းကင်ပေါ်အပြီးကြွားသွားတာဒီပေါ်ရောက်ပြီးနောက်ထပ်10ရက်ထပ်ကြတယ်ထပ်10ရက်ရောက်တော့မှပင်တေကုတ်တည်းနေ့ဖြစ်သွားတယ်အဲ့ဒီနေ့ကျမှယေရှုပြန်သွားမှပဲအဖခတိပေးခဲ့တဲ့အတိုင်းအဖဘာခတိပေးတယ်ဆိုတင်လို့စီကိုဝိညာဉ်တော်စီလွတ်မယ်တင်လို့စီကိုဝိညာဉ်တော်စီလွတ်မယ်အဲ့တော့ဒီပလင်ပေါ်ရောက်တော့အဖယောခရစ်တော်ယောဝိညာဉ်တော်စီလွတ်တော်မယ်ဟုတ်ပြီနော်ဝိညာဉ်တော်စီလွတ်မယ်အဲ့တော့အဖနဲ့ခရစ်တော်ကဝိညာဉ်တော်စီလွတ်လိုက်တယ်ဒါအဖရဲ့ကတိတော်အဲ့တော့ဒီပေါ်မှာရောက်ပြီးမှနော်ဒီပေါ်မှာရောက်ပြီးတဲ့အခါမှာပြီးခဲ့တဲ့ဘက်က all in christ all in christ ဒီပလင်ပေါ်မှာရောက်သွားတဲ့ခရစ်တော်ထဲကိုအရာခတ်သိမ်းထည့်လိုက်တယ်ဒီပလင်ပေါ်ရောက်ပြီးမှနော်ဒီချင်းကပြန်ရှင်တဲ့ခရစ်တော်ထဲကိုဘာဖြစ်တယ်အရာခတ်သိမ်းထဲလိုက်တယ်အရာခတ်သိမ်းထဲမှာကောင်းကင်ပေါ်မှာရှိတဲ့တကူအာဏာအလုံးမြေကြီးပေါ်မှာရှိတဲ့တကူအာဏာအလုံးခရစ်တော်ထဲထဲလိုက်အဲ့ဒီခရစ်တော်ထဲထဲပြီးမှအဲ့ဒီခရစ်တော်ဟာဖရားရဲ့သားနော်ဟုတ်လားအဲ့ဒီဖရားသားကိုဖရားပြောတယ်လက်ဆောင်ပေးမယ်ဘသူကမဆိုလက်ဆောင်ပေးမယ် All in Christ All in Christ အရာခတ်သိန်းကိုရရှိတဲ့ခရစ်တော်ကိုလက်ဆောင်အဖြစ်ပေးမယ်လက်ဆောင်အဖြစ်ပေးမယ်ဒီတစ်ခေါက်ကြတော့သားတော်ကိုပေးတော့မယ်ဒီမှာကြည့်ပေးလိုက်အဲ့တော့ယောတစ်တိယော51စနစ်တိယော51စနစ်ဖျားသခင်ကြီးငါတို့အားထာဝရတက်ကိုပေးတော်မူ၍သူတက်ဒီသားတော်၌ပါ၏သားတော်ကိုရသောသူသည်သားတော်ကိုရသောသူသည်အသက်ကိုရ၏ကဲတေခြင်းကပြန်ရှင်တဲ့ခရစ်တော်ကိုပြန်သွားတော်မယ်တေခြင်းကပြန်ရှင်တဲ့ခရစ်တော်သည်ဖျားဖြစ်သည်တေခြင်းကပြန်ရှင်တဲ့ခရစ်တော်သည်ဖျားဖြစ်သည်လူလည်းဖြစ်သည်လူလည်းဖြစ်သည်တေခြင်းကပြန်ရှင်တဲ့ခရစ်တော်သည်ဖျားဖြစ်သည်ဖျားဖြစ်သည်လူလည်းဖြစ်သည်လူလည်းဖြစ်သည်ဖျားပဂတိလည်းရှိတယ်လူပဂတိလည်းရှိတယ်ဖျားပဂတိလည်းရှိတယ်လူပဂတိလည်းရှိတယ်ဖျားအသက်လည်းရှိတယ်လူအသက်လည်းရှိတယ်ဖျားအသက်လည်းရှိတယ်လူအသက်လည်းရှိတယ်ယေရှုခရစ်ထဲမှာရှိတဲ့ဖျားအသက်ကမူအမနာမတည်တဲ့ထာဝရအသက်ယေရှုထဲမှာရှိတဲ့ဖခင်ရဲ့အသက်ဟာယေရှုထဲမှာရှိတဲ့ဖခင်ရဲ့အသက်ဟာမူအမနာမတည်တဲ့မူအမနာမတည်တဲ့ထာဝရအသက်ထာဝရအသက်တေခြင်းကပြန်ရှင်တဲ့ယေရှုသည်တေခြင်းကပြန်ရှင်တဲ့ယေရှုသည်အမြင့်ဆုံးပလင်ပေါ်မှာအမြင့်ဆုံးပလင်ပေါ်မှာ
လောကမှာ33နှစ်ခွဲရှင်ခဲ့တဲ့ကိုခန္ဓာနဲ့ထိုင်နေတယ်ရှင်ခဲ့တဲ့ကိုခန္ဓာနဲ့ကောင်းကင်ပလင်မောမှာထိုင်နေတယ်လောကမှာ33နှစ်ခွဲရှင်ခဲ့တဲ့လူဤအသက်နဲ့ပဲသာဝရဆက်ရှင်နေပြီမေရောမာရိကနီမွေးပြီးတော့ရခဲ့တဲ့ယေရှုဤလူအသက်ဒီအခုကောင်းကင်ဘုံတတိယထမှာမအိုမနာမတိပဲနဲ့ဆက်ရှင်နေတယ်မအိုမနာမတိပဲနဲ့ဆက်ရှင်နေတယ်ကောင်းကင်ပလင်ပေါ်မှာယေရှုကြီးကောင်းကင်ပလင်ပေါ်မှာယေရှုကြီးလူဤတာပွဲနဲ့ပဲနေတယ်လူဤတာပွဲနဲ့ပဲနေတယ်လူဤတာပွဲနဲ့နေတယ်ဆိုတဲ့အဓိပ္ပာယ်ကလူဤတာပွဲနဲ့နေတယ်ဆိုတဲ့အဓိပ္ပာယ်ကလူဤအယိုးအတာခန္ဓာကိုယ်နဲ့နေတယ်လူဤအယိုးအတာခန္ဓာကိုယ်နဲ့နေတယ်လူဤတာပွဲနဲ့နေတယ်ဆိုတာလူဤအသက်နဲ့ဆက်ရှင်နေတယ်လူဤအသက်နဲ့ဆက်ရှင်နေတယ်လူဤတာပွင့်နဲ့အလုလုံရင်လူဤတာပွင့်နဲ့အလုလုံရင်လူဤအသက်နဲ့ပဲဆက်လုံနေခြင်းဖြစ်တယ်လူဤအသက်နဲ့ဆက်လုံနေခြင်းဖြစ်တယ်ဒါကောင်းကင်ဘုံပေါ်မှာနော်နှစ်2000ကြာပြီနေ့တိုင်းမင်းနဲ့ကောညနေရောနေ့တိုင်းနိုင်တိုင်းလူဤတာပွင့်နဲ့ပဲလူအသက်နဲ့ပဲယေရှုဒီကောင်းကင်ပေါ်မှာနေတယ်ယေရှုဟာဖျားဖြစ်သည်ယေရှုဟာဖျားဖြစ်သည်ယေရှုခရစ်ဒီဖျားဖြစ်သည်ယေရှုခရစ်ဒီဖျားဖြစ်သည်လူလည်းဖြစ်သည်လူလည်းဖြစ်သည်ဖျားအသက်လည်းရှိတယ်ဖျားအသက်လည်းရှိတယ်လူအသက်လည်းရှိတယ်လူအသက်လည်းရှိတယ်ပြီးရင်နှစ်နေရာမှာနေပြီးတော့နှစ်နိုင်ငံမှာနေပြီးတော့အလုတ်တပြိုင်တည်းအလုတ်လုတ်တယ်အဲ့တော့အဖဖရာကစီလွတ်တော့ဘသူကိုစီလွတ်တယ်ဆိုတော့ဒီမှာကြည့်ဖရာသခင်ဤသားကိုလူတွေစီစီလွတ်တယ်ဖရာသခင်ဤသားဆိုတဲ့ဘွဲ့ဆိုတာဖရာရဲ့ဘွဲ့ဖရာသခင်ဤသားယေရှုခရစ်သည်ဖရာသခင်ဤသားယေရှုခရစ်သည်ဖရာဖြစ်သည်ဖရာဖြစ်သည်ဖရာနှင့်အယီချင်းမြတ်သည်ဖရာနှင့်အယီချင်းမြတ်သည်အဲ့တော့ဖရာသခင်ဤသားကိုယုံကြည်လက်ခံသူသည်ဖရာသားဖြစ်ခွင့်ရပါတယ်ဖရာသားဖြစ်ခွင့်ရပါတယ်ဖရာကိုလည်းရတယ်ဖရာရဲ့အသက်ကိုလည်းရတယ်ဖရာရဲ့အသက်ကိုလည်းရတယ်ဒီထဲမှာနော်အဲ့တော့အခုယုံကြည်သူရဲ့ဝိညာဉ်ထဲမှာစိတ်ထဲမှာခန္ဓာကိုယ်ထဲမှာရှင်ပီးရှင်ပီးနေတာဖရာသခင်ဤသားခရစ်တော်ကရှင်ပီးနေတာဖရာသခင်ဤသားလို့ခေါ်ရင်ဖရာသခင်ဤသားလို့ခေါ်ရင်ဖရာဖြစ်သည်ဖရာဖြစ်သည်ဖရာအသက်နဲ့ရှင်နေသည်ဖရာအသက်နဲ့ရှင်နေသည်ဖရာရဲ့ဤချင်းနဲ့တန်းတူဖြစ်တယ်ဖရာရဲ့ဤချင်းနဲ့တန်းတူဖြစ်တယ်ဖရာရဲ့ဤချင်းအတိုင်းရှိတယ်ဖရာရဲ့ဤချင်းအတိုင်းရှိတယ်
ယေရှုခရစ်ကိုမိမိဝိညာဉ်ထဲမှာစိတ်ထဲမှာခန္ဓာကိုယ်ထဲမှာလက်ခံတော်သူသည်ဖျားရတာယေရှုခရစ်ကဖျားရဲ့အသက်နဲ့ဖျားရဲ့အသက်နဲ့ဖျားရဲ့အရည်ချင်းနဲ့ဖျားရဲ့အရည်ချင်းနဲ့မိမိရဲ့ဝိညာဉ်စိတ်ခန္ဓာထဲကနေရှင်ပေးနေတယ်မိမိရဲ့စိတ်ခန္ဓာထဲကနေရှင်ပေးနေတယ်အဲ့ဒါဖျားဤတာဆိုတဲ့ဘွဲ့ဒီလိုဆိုရင်ဒီဘွဲ့နှစ်ခုရောလို့မရဘူး။ဘာဖြစ်လို့လဲဆိုရင်ဘွဲ့နှစ်ခုကအတိတ်ပဲမတူဘူးလေ။ဖျားဤသားလို့ပြောရင်ဖျားဤသားဆိုတာဖျားဖြစ်သည်ဖျားဤသားဆိုတာဖျားအသက်နဲ့ရှင်နေတယ်ဖျားဤသားဆိုတာဖျားနဲ့အရင်ချင်းတန်းတူပဲเอ๊ะมาจิลูอีตาสุระบวชตรงหิงลูซิซิยาหนองเปียဖြစ်တယ်ลูอีตาสุระบวชตรงหิงลูซิซิยาหนองเปียဖြစ်တယ်ลูอีตาบวชကိုตรงหิงลูอีตาบวชကိုตรงหิงลูซิซิยาหนองเปียဖြစ်တယ်ลูซิซิยาหนองเปียဖြစ်တယ်ลูเนี่ยตันตูอีชินตูတယ်မေရောမာရိယာနိမွေးတဲ့လူဤသားယေရှုသည်မေရောမာရိယာနိမွေးတဲ့လူဤသားယေရှုသည်လူနဲ့တန်တူတယ်လူနဲ့တန်တူတယ်လူနဲ့တပြေးညီတယ်လူနဲ့တပြေးညီတယ်လူတွေနဲ့တပြေးတည်းပေါင်းဖက်စကားပြောလို့ရတယ်ယေရှုဟာလူဤသားယေရှုဟာလူကိုသူကလူတွေကိုယေရှုသည်လူသူကိုယ်တိုင်လူအနေနဲ့ပဲလူတွေကိုဆက်ဆံတယ်အဲ့တော့လူဣတာဘွဲ့နဲ့ယေရှုသည်ကဗာမြေပေါ်မှာ33နှစ်ခွဲနေပြီးတော့ဖခင်ရဲ့ရည်ရွယ်ချက်အောင်မြင်ဖို့အလုပ်လုပ်ခဲ့တယ်လုပ်ပြီးတော့အောင်မြင်ပြီးတဲ့အခါမှာတေချင်းကပြန်ရှင်တယ်။ဒါပေမဲ့ဒီတဝက်ပြီးသွားတာနော်။ဖခင်ရဲ့အလုပ်ရွယ်ချက်တဝက်ပြီးသွားတာ။ကြံတဝက်ကိုတော့ဒီပလင်ပေါ်ရောက်မှဆက်အလုပ်လုပ်တယ်။ကြံတဝက်လုပ်တာကျတော့နှစ်2000ကြာမယ်။အဲ့ဒီပုံမှန်နေပြီးတော့အလုပ်လုပ်တဲ့အခါကျတော့လူဤသားဘွဲ့နဲ့ပဲဆက်နေတယ်။လူဤသားဘွဲ့ဆိုတာလူဤသားဘွဲ့ဆိုတာလူစစ်စစ်ရနှုံးပြည့်ဖြစ်တယ်လူစစ်စစ်ရနှုံးပြည့်ဖြစ်တယ်လူနဲ့တန်းတူတပြေးညီတယ်လူနဲ့တန်းတူတပြေးညီတယ်အဲ့တော့ဒီပေါ်မှာနေတော့ကောင်းကင်ဘုံပေါ်မှာနှစ်2000လုံးလုံးယေရှုနေတဲ့အခါမှာသူကလူဤခန္ဓာကိုယ်နဲ့ပဲနေနေတယ်လူဤအသက်နဲ့ပဲရှင်နေတယ်လူဤအသက်နဲ့ပဲရှင်နေတယ်လူဤသားဘွဲ့နဲ့ပဲနေပြီးအလုပ်လုပ်တယ်လူဤသားဘွဲ့နဲ့ပဲနေပြီးအလုပ်လုပ်တယ်လူဤသားဘွဲ့နဲ့ပဲလူတွေအတွက်ရှင်းနေလိုက်တယ်လူဤသားဘွဲ့နဲ့ပဲရှင်နေလိုက်တယ်လူဤသားဘွဲ့နဲ့ပဲလူတွေအတွက်တက်တည်ခံပေးတယ်အဖဖျားရှိမှလူအတွက်ယေရှုသည်တက်တည်ခံပေးတယ်အဖဖျားရှိမှလူအတွက်ယေရှုသည်တက်တည်ခံပေးတယ်လူဤသားဘွဲ့နဲ့ပဲယေဘရဟိမင်းအလုပ်လုပ်တယ်လူဤသားဘွဲ့နဲ့ပဲယေဘရဟိမင်းအလုပ်လုပ်တယ်ယေရှုခရစ်ဟာလူဤသားဘွဲ့နဲ့ပဲလူတွေအတွက်ကိုယ်စားပြုပြီးတော့အဖဖျားရှိမှောက်ဝင်တယ်ယေရှုခရစ်ဟာလူဤသားဘွဲ့နဲ့ပဲလူတွေအတွက်ကိုယ်စားပြုပြီးတော့အဖဖျားရှိမှောက်ဝင်တယ်အ
ဖဖျားစီမှာတောင်းပန်ပေးတယ်ဖဖျားစီမှာဆုတောင်းပေးတယ်အဖဖျားရဲ့ရှေ့မှာရပ်နေတာလူဤတာယေရှုခရစ်ဒီလိုဆိုရင်ဖယားအဖဖယားနေအဖဖယားပြင်ပေါ်မှာထိုင်နေတယ်ဒါပေမဲ့ရှေ့မှာမတ်တက်ရနေတာခရစ်တော်လူခန္ဓာကိုယ်နဲ့အဖပြားရှိမှရက်နေတဲ့ခရစ်တော်ဒီလူဤတာဘွဲ့နဲ့သူကရက်နေတာတောင်းပန်ပေးနေဒီလိုဆိုရင်ဘသူကမြင်တယ်လဲဘသူမြင်တယ်လဲအေးလေကောင်းကင်ဘုံမှာအခုနှစ်ယောက်ပဲမြင်ရတယ်လीပလင်ဘုံမှာထိုင်နေတာအဖခမီးတော်ဖျားပါခမီးတော်ဖျားရှိမှဆိုရင်ဂျေဇုတော်ပလင်ရှိမှရပ်ပြီးတော့လူတွေကိုကိုစားပြုပြီးတော့တောင်းပန်ပေးနေတာလူဤတာယေရှုခရစ်ယေရှုခရစ်နဲ့အဖဖျားဘယ်သူကမြင်တယ်ယေရှုခရစ်နဲ့အဖဖျားဘယ်သူကနေနေလဲဟုတ်တယ်အခုဒီပလင်ပေါ်မှာနေတဲ့ကောင်းကင်ဘုံမှာနေတဲ့လူဤတာယေရှုခရစ်ကအဖဖျားတဲ့နေဒါကဒီပေါ်မှာတရားယုံဒီမှာယုံရောက်နေပြီလေယုံရောက်မှယုံရောက်တဲ့အခါမှာပလင်ပေါ်မှာထိုင်နေတာခမီးတော်အဲ့ဒီယုံရဲ့ရှေ့မှာတောင်းပန်ပေးနေတဲ့ရှေ့နေလိုက်နေတာလူဤတာယေရှုခရစ်အဲ့တော့ဖျားသခင်နဲ့ယေရှုခရစ်ဘယ်သူကနှိမ့်နေဖျားသခင်နဲ့ယေရှုခရစ်ကိုနှိမ့်နေတယ်ယေရှုခရစ်ကပူနှိမ့်နေဒီပေါ်မှာဆိုရင်ကဲအဖဖျားရှေ့ကိုလာရက်နေတာဟာလူဤတာယေရှုခရစ်လူခန္ဓာကိုယ်နဲ့နေနေတယ်လူရဲ့အသက်နဲ့ပဲရှင်နေတယ်အဖဖျားကယေရှုခရစ်ပြောနေတာပြောနေတာကိုလက်ခံလားလက်ခံတယ်ယေရှုခရစ်ပြောနေတာပြောနေတာကိုအဖဖျားလက်ခံလားလက်ခံတယ်လူတယောက်ဖြစ်တဲ့ယေရှုခရစ်ပြောနေတာကိုဖျားလက်ခံလားလက်ခံတယ်လက်ခံတယ်လူဖြစ်တဲ့ယေရှုခရစ်ကိုလက်ခံခြင်းသည်ယေရှုခရစ်ကိုစားပြုတဲ့လူတွေဒီကမ္ဘာမြေပေါ်မှာရှိတဲ့လူကိုယေရှုခရစ်ရက်တဲ့နေရာမှာအဖဖျားလက်ခံရာရောက်သည်ဒီလိုဆိုရင်ယေရှုခရစ်ကိုစားပြုတဲ့လူတွေကဘယ်မှာရှိနေတယ်လဲအဖဖျားရဲ့ရှေ့မှာရောက်နေတယ်အေးကောင်းကင်ဘုံတတိယထအဖဖျားရှိအဖဖျားရှိဂျေဇုတော်ပလင်ရင်ရှိကိုကိုဖျားလက်ခံရာရောက်တယ်အခုခရေလက်ခံပြီးသားဒီမှာရောက်မယ်လို့ယုံရင်မှားတယ်ဒီမှာရောက်မယ်လို့ယုံရင်မှားတယ်ဒီလိုရောက်တာမဟုတ်ဘူးယေရှုခရစ်ကကိုကိုစားရှေ့ဝင်နေတာဟုတ်လားယေရှုခရစ်ကကိုကိုစားရှေ့ကိုဝင်နေတဲ့အတွေ့အကြုံယေရှုခရစ်ကိုအဖဖျားလက်ခံခြင်းဒီကိုကိုလက်ခံရာရောက်သည်လူဖြစ်တဲ့ကိုကိုအဲ့ဒီမှာလက်ခံရာရောက်တယ်ဘာကြောင့်လဲဆိုယေရှုကအဖဖျားရှေ့ဝင်တဲ့အခါလူဤတာအနေနဲ့ပဲဝင်တာလူစစ်စစ်ရန်နှုံးပြေနဲ့ဝင်နေတာအတိတ်ဘက်ကလူကိုလက်ခံစေဖို့အတွက်ယေရှုလူအနေနဲ့ဝင်ပေးခြင်းဖြစ်တယ်ဟုတ်လားကဲဒီလိုဆိုရင်ဒီဘွက်နှစ်ခုကိုမယောရ
ငွေကြည့်ဖယားသခင်ဤသားဆိုတဲ့ဘွဲ့ဟာဖယားစစ်စစ်ဖယားနဲ့ရည်ချင်းတန်းတူဖယားနဲ့ရည်ချင်းတန်းတူဖယားရဲ့အသက်နဲ့ရည်ချင်းနဲ့ရှင်နေတယ်ဖယားရဲ့အသက်နဲ့လူစစ်စစ်ထဲမှာဖယားစစ်စစ်ရနှုံးပြေကရှင်းနေတာလူထဲမှာဖယားစစ်စစ်ရနှုံးပြေကရှင်းနေတာလူထဲမှာဖယားစစ်စစ်ရနှုံးပြေကရှင်းနေတာဒီမှာကြည့်အဲ့ဒါပူအရေးကြီးတာဗောဒါတံပိုးရှိတာလीဟုတ်တယ်မလားအဲ့တော့အဲ့ဒီကိုယ်ထဲမှာရှင်နေတဲ့ယေရှုခရစ်ဒီဘယ်သူလဲလို့ပြောရင်ဖယားသခင်ကြီးသားဖယားစစ်စစ်ရနှုံးပြေဖယားစစ်စစ်ရနှုံးပြေဖယားနဲ့တန်းတူအရင်ချင်းရှိတယ်ဖယားနဲ့တန်းတူအရင်ချင်းရှိတယ်ဖယားရဲ့အသက်နဲ့အရင်ချင်းနဲ့ဖယားရဲ့အသက်နဲ့အရင်ချင်းနဲ့ကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာထဲကနေခရစ်တော်ရှင်ပြေးနေခရစ်တော်ရှင်ပြေးနေအဲ့ဒါအရေးကြီးဆုံးပဲအဲ့တော့ယေရှုခရစ်ဟာသေခြင်းကပြန်ရှင်တဲ့အခါမှာနှစ်နေရာကနေအလုံးလုံးတယ်ကိုဝိညာဉ်စိတ်ခန္ဓာတွေကနေဖရာရဲ့ရည်ရွယ်ချက်ကိုကိုအသက်တာမှာပြည့်စုံအောင်လုပ်ပေးတယ်ဖယားရဲ့လူတော်ရည်ရွယ်ချက်ပြည့်စုံဖို့အတွက်ဟူပလင်ရှိတဲ့နေရာတကူအာနာရှိတဲ့နေရာလုပ်ပိုင်ခွင့်ရှိတဲ့နေရာအမြင့်ဆုံးပလင်ဘုရားနေယေရှုခရစ်ဒီဖယားရဲ့လူတော်နဲ့ရည်ရွယ်ချက်ကိုကိုယ့်ရဲ့သက်တာ၌ပြည့်စုံလာဖို့နေ့တိုင်းနိုင်တိုင်းမိနစ်တိုင်းဆက်လုပ်နေတယ်နေ့တိုင်းနိုင်တိုင်းမိနစ်တိုင်းဆက်လုပ်နေတယ်ယေရှုခရစ်ဒုတိယကြွလာရင်ယေရှုခရစ်ဒုတိယကြွလာရင်ပြီးပြီသုံးပိုင်းစလုံးပြီးသွားမှာသုံးပိုင်းစလုံးကဲတာပြီးမယ်လူရဲ့ဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးကဲတင်ခြင်းပြီးမယ်အဲ့တော့ဒါပထမကြွလာခြင်းပဲရှိသေးတယ်နော်ယေရှုဒုတိယကြွလာခြင်းမပြောသေးဘူးပထမကြွလာခြင်းမှာဖယားသခင်ဒီသားတော်ကိုဖယားရဲ့သားတော်ကိုနှစ်ခါစီလွတ်တယ်နှစ်ပြန်စီလွတ်တယ်ပထမတစ်ခေါက်စီလွတ်တော့ကိုတရားမဲ့တည်ခြင်းအတွက်ကိုခံရမယ့်ဒုက္ခဆင်းရဲအတွက်ကိုခံရမယ့်ဒုက္ခဆင်းရဲအတွက်ဖယားရဲ့သားတော်ကလူအဖြစ်ဖယားရဲ့သားတော်ကလူအဖြစ်လောကမှာလောကမှာလာအတိခံပြီးတယ်လာအတိခံပြီးတယ်ဒုတိယချိန်ဆီလွတ်တော့ဒုတိယချိန်ဆီလွတ်တော့ဖယားရဲ့သားတော်ဟာဖယားရဲ့သားတော်ဟာဖယားဖြစ်သည်လူလည်းဖြစ်သည်လူလည်းဖြစ်သည်ဒီတခါကျတော့ဖျားသားတော်ကိုဖျားလက်ဆောင်ပေးလိုက်တာအဲ့ဒီသားတော်ကျတော့ all in christ all in christ အိယာခတိန်တကူအာနာအာလုံးရှိတဲ့သားတော်ဖြစ်တယ်အဲ့တော့ကိုယ့်ထဲကိုဝင်သွားတဲ့ဖ
ဖျားသားတော်ကဖျားရဲ့တကူဖျားရဲ့အာနာဖျားရဲ့အီချင်းဖျားရဲ့အသက်နဲ့ယာနှုံးပြင်းနဲ့ဝင်လာတာအဲ့တော့ကိုယ့်ရဲ့ဝိညာဉ်ကိုယ့်ရဲ့စိတ်ကိုယ်ခန္ဓာတည်းကနေဖျားရဲ့အသက်ဖျားရဲ့အီချင်းကိုကိုယ့်တည်းကနေရှင်ထုတ်လိုက်တာအဲ့တော့ဒီနှစ်ပိုင်းပေါင်းမှရွေးနှုတ်ခြင်းစီမံကိန်းတစ်ခုဒီနှစ်ပိုင်းပေါင်းမှခရစ်တော်ရဲ့ပထမကြွလာခြင်းဒီနှစ်ပိုင်းပေါင်းမှခရစ်တော်ရဲ့ပထမကြွလာခြင်းခရစ်တော်ရဲ့ပထမကြွလာခြင်းနဲ့ဒုတိယကြွလာခြင်းစัจ जा ဟာ2000ချားတယ်ပထမကြွလာခြင်းနဲ့ဒုတိယကြွလာခြင်းဟာ2000ချားမှာအဲ့တော့ပထမကြွလာခြင်းမှာနှစ်ဆင့်ရှိတယ်ဖရာသားတော်ကိုဖရာနှစ်ခါစီလွတ်တယ်ပထမကြွလာခြင်းမှာအဲ့ဒီနှစ်ခုကတစ်ခုတည်းပဲအဲ့တော့နောက်တစ်ခေါက်ဆိုရင်ခရစ်တော်ရဲ့သာသနာနှစ်ပိုင်းပေါ့ညီပေါ်သာသနာနဲ့ကောင်းတင်ပေါ်သာသနာဒီလိုနှစ်ခုရှင်လေးလာမှာနောက်တစ်ခေါက်ကြရင်တော့